မင်္ဂလာပါဒီဗီဒီယိုမှာကျွန်တော်လေ့လာရမယ့်အကြောင်းကတော့ကျွန်တော်အငင်းဝါကျအကြောင်းကိုလေ့လာရမှာဖြစ်ပါတယ်ဒီအငင်းဝါကျကိုကျွန်တော်တို့ negative sentence လို့လည်းခေါ်ပါတယ်အဲ့တော့ကျွန်တော်တို့ကြည့်ရအောင်အငင်းဝါကျဆိုတာကကျတော့ကျွန်တော်တို့လေ့လာပြီးခဲ့တဲ့ဒီကျင့်ရရှင်းလင်းဝါကျယူမေးဝါကျနော်ကျူးကျောင်းမေးဝါကျနော် statement question မှာနှမျိုးရှိရပါတော့ဒီယူနဲ့အကြောင်းပြချက်ကိုမေးတဲ့မေးကိုနော် question ပြီးလို့ရှိရင်ကျွန်တော်တို့ imperative sentence နော်အဲ့ဒီ၃မျိုးစလုံးမှာနော်၄မျိုးစလုံးပေါ့နော်၄မျိုးပေါ့နော်အဲ့ဒီ၄မျိုးစလုံးမှာကျွန်တော်တို့အငင်းဝါကျရှိတယ် negative sentence ရှိတယ်အဲ့တော့ပထမဆုံးကျွန်တော်တို့ဒီကျင့်ရရှင်းလင်းဝါကျကိုကျွန်တော်ကြည့်အောင် statement ပေါ့နော် so I believe you so ဘယ်မှာအကူကရိယာထည့်ရမလဲဆိုတော့ကျွန်တော်တို့မေးခွန်းထုတ်ရင်ကတော့နော်ကျွန်တော်တို့အကူကရိယာကို subject ရဲ့ရှေ့မှာထုတ်တယ်အကူကရိယာမရှိရင်ကျွန်တော်တို့ဒီ verb to do မှာတွားပြီးမှစဉ်းစားတယ်ပေါ့နော်စဉ်းစားပြီးမှ subject ရှေ့ကိုထုတ်တယ်ဒါပေမဲ့ဒီအငင်းဝါကျမှာကျတော့အဲ့လိုမျိုးလုတ်ပုံလုတ်ချင်းတော့တူတယ်ဘာပဲကွဲပြားသွားတယ်လဲဆိုတော့အကူကရိယာမရှိဘူးဆိုရင်ကျွန်တော်တို့verb to do မှာစဉ်းစားတယ်ဒါပေမဲ့အဲ့ဒီအကူကရိယာကို subject ရဲ့ရှေ့ကိုမပို့ဘူးဒီတိုင်းပဲသူ့နေရာမှာပဲထားတယ်เนาะသူအဲ့ဒီverb ရဲ့ရှေ့မှာပေါ့နော်ပထမဆုံးကျွန်တော်တို့ကြည့်အောင် I believe you ကျွန်တော်တို့အငင်းလုပ်ချင်တယ်ငါမင်းကိုယုံတယ်ဆိုတဲ့အခါမှာကျွန်တော်ငါမင်းကိုမယုံဘူးလို့ပြောချင်တယ်အဲ့တော့ဒီမှာ not ထည့်ချင်တယ်ဆိုတော့ not ထည့်ဖို့ကဆိုတော့အကူကရိယာရဲ့နောက်မှာ not ထည့်ရမယ်အဲ့လိုဆိုတော့အကူကရိယာမရှိဘူးဆိုတော့ကျွန်တော်တို့သွားပြီးမှစဉ်းစားရမယ်ဘယ်မှာသွားစဉ်းစားမလဲဆိုတော့ verb to do မှာသူ့ကိုကူညီဖို့နော် do မှာသွားစဉ်းစားရမယ်အဲ့ do မှာ believe ဒါ believe ဆိုတော့ပြစ္ဆုတ်ပန်အများပေါ့နော်ဒါအများ I နဲ့ဆိုတော့အများနဲ့အများပဲတွေ့တယ်အများဆိုတော့ do ပေါ့နော်ဟုတ်ပြီ do ကိုယူလိုက်ပြီဆိုတော့ do ကိုယူပြီးတော့မှဒီsubject ရှစ်ပို့သလားဆိုတော့မဟုတ်ဘူးဘာဖြစ်လို့ဆိုတော့ဒါမေးခွန်းမဟုတ်ဘူးเนาะအငင်းကျင့်ရရှင်းလင်းဝါကျရဲ့အငင်းဖြစ်တယ်ဒါကြောင့်မလို့ရှစ်မပို့တော့เนาะဒီ verb ရဲ့ main verb ဖြစ်သွားပြီပေါ့เนาะဒီ believe ဆိုတာအဲ့ဒီရှင်းမှာပဲ I do not believe youဆိုတော့ခြုံလိုက်ပြီဆိုရင်ခြုံတဲ့ပုံစံ I don't believe you เนาะအဲ့လိုမျိုးဖြစ်ပါတယ်ဒီမှာကျတော့ the boy killed the snake ဆိုတော့ကောင်လေးကမွေကိုတတ်ခဲ့တယ်အဲ့မှာကောင်လေးကမွေကိုမတတ်ခဲ့ဘူးလို့ပြောချင်တယ်ဆိုတော့ဒီမှာ verb အကူကရိယာရှာရမယ်ဆိုတော့မတွေ့ဘူးဆိုတော့ verb to do မှာသွားစဉ်းစားရမယ်ပြီးရင်အဲ့က verb to ဆိုတော့ did ကိုသုံးပါပေါ့နော် did ကိုရွေးလိုက်ပြီးတိုးတော့ဒါအငင်းဝါကျဖြစ်တဲ့အတွက်ကြောင့်မလို့ကျင်ညာရှင်းလင်းဝါကျရဲ့အငင်းဝါကျပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီ did ကိုရှေ့မပို့ဘူးနော်မေးခွန်းလောက်တာမဟုတ်ဘူးနော်ဒါအငင်းလောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ did ကိုရှေ့မပို့ subject ရှေ့ကိုမပို့ဘူးဒီ verb ပဲတွဲထားမယ်ရှေ့မှာ so the boy did not kill the snake အတူချုံပြောမယ်ဆိုတော့ the boy didn't kill the snake နောက်က they are playing football in the playground ဆိုတော့အကူကရိယာ not ထည့်ဖို့အကူကရိယာလိုတယ်နော်သူတို့ဘောလုံးကွင်းထဲမှာနော်ကစားကွင်းထဲမှာဘောလုံးကစားနေကြတယ်ဆိုတော့မကစားနေကြဘူးကစားမနေကြဘူးနော်မကစားနေကြဘူးလို့ပြောချင်တာ they're not playing football in the playground ဆိုတော့အကူကရိယာရှိတယ်ဆိုတော့သွားစဉ်းစားစရာမလိုဘူးနော်ဒီ R နဲ့ playing ကြားမှာနော် R ရဲ့နောက်မှာဒါထည့်လိုက်ရုံပဲ she has a new shirt ဒီ shirt ကအကူကရိယာသူကပိုင်ဆိုင်တယ်ဆိုတော့သူအင်ဂျီတီရတယ်ဆိုလို့ရှိရင်ကျွန်တော်တို့မရဘူးလို့နော်မရှိဘူးလို့ကျွန်တော်တို့ပြောချင်တယ်အဲ့တော့ not ထည့်ဖို့ကျွန်တော်တို့ကအကူကရိယာတော့ရှာမယ်ဆိုဟာတွေးပြီဒါအကူကရိယာပဲဆိုပြီးတော့မှ has ကအကူကရိယာပဲဆိုပြီးတော့တွားပြီးမှကျွန်တော်တို့မစဉ်းစားရဘူးဆိုတော့ရှေ့အခန်းမှာပြောထားတဲ့အတိုင်းပဲနော်ဝါကျတစ်ကြောင်းမှာကျွန်တော်တို့ကရိယာတစ်လုံးပဲရှိတယ်ဆိုရင်သူက main verb ဖြစ်တယ်ဒါကြောင့်မို့သူ့ကိုကျွန်တော်တို့ကအကူကရိယာလိုမျိုးမတုံးရဘူးเนาะဆိုတော့သူ့ကို not ထည့်ဖို့ဆိုနောက်ထပ်သူ့ကို main verb အနေနဲ့တုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့เนาะကျွန်တော်ပြန်ထပ်ပြောမယ်เนาะဒါက has
အခုကရိယာ helping verb အုပ်စုဝင်တော့ဟုတ်တယ်ဒါပေမဲ့ဒီဝကြတဲ့ကြောင်းမှာဒီ verb တစ်လုံးပဲရှိတဲ့အတွက်ကြောင့်လို့သူက main verb ဖြစ်သွားပြီเนาะ main verb ဖြစ်တဲ့အတွက်ဆိုတော့သူက action verb လိုမျိုးသဘောထားရမယ်အဲ့တော့သူ့မှာအငင်းထုတ်ဖို့ဆိုတော့ verb to do မှာသွားစဉ်းစားရမယ်เนาะအဲ့တော့ဒါပြစုပါနေပေါ့เนาะဒါဆိုရင် does he does not have ဒါပုံမှန်เนาะ verb 1ပြန်ထည့်ပေးရမယ်ဆိုတော့ does not have a new shirt သူ့မှာအင်ဂျီတင်မရှိဘူး he doesn't have a new shirt အဲ့လိုမျိုးပေါ့နော်ဟုတ်ပြီဒါကြတော့ she will read a storybook she will read a storybook ဆိုတော့မဖတ်မှာမဟုတ်ဘူးလို့ကျွန်တော်တို့ပြောချင်တယ်ဆိုတော့ဒါအကူကရိယာเนาะဒါကြောင့်ထည့်လို့ရတယ် verb နှလုံးရှိရเนาะဒါရှေ့ကအကူကရိယာပဲဆိုတော့ she will not read a storybook เนาะဒီလိုမျိုးကျွန်တော်သုံးနိုင်ပါတယ်အဓိကကျတော့ဒီ verb to be နဲ့ verb to have ကကျတော့ဒီလိုမျိုးပုံစံနဲ့အများကြီးရှိတယ်เนาะအဲ့ခါကျတော့ဆိုလို့ရှိရင်ဒီ verb to have မှာကျတော့ဒီလိုမျိုးရေးလို့ရတယ် verb to be ကျတော့မလိုဘူးเนาะ verb to be ကျတော့ဖြစ်တယ်ရှိတယ်เนาะဖြစ်တယ်ရှိတယ်အဲ့လိုမျိုးအဓိပ္ပာယ်ရှိတဲ့ကြောင့်သူကမဖြစ်ဘူးဆိုလို့ရှိရင် he's not အဲ့လိုမျိုး direct သုံးလို့ရတယ်เนาะဒါကအထူးမှတ်ထားရမယ့်အချက်ဖြစ်ပါတယ် verb to have verb to do အထီးတော့ဒီလိုမျိုးရတယ်เนาะဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာကြည့်ရအောင် he is a driver ဒါကြောင့်တော့ verb တစ်လုံးလေးရှိတယ်ဒါပေမဲ့သူ့ကို main verb အဖြစ်သုံးထားတာဖြစ်တယ်ဒါပေမဲ့ဒီမှာကျတော့ကျွန်တော်တို့verb to do မှာသွားစဉ်းစားဆရာမလို့ဒီ verb to be ကတော့အရန်ထူးခြားတယ်ပေါ့နော်ဆိုတော့ he is not a driver နော်ဒီတိုင်းရပါတယ်ဒါကြောင့်ဒီသင်ခန်းစာမှာဒီဗီဒီယိုမှာဒီ verb to have အုပ်စုနဲ့ verb to have verb to do အုပ်စုပေါ့နော်ကျန်တဲ့ action verb to have verb to do အုပ်စုနဲ့ဒီ verb to be အုပ်စုမတူဘူးဆိုရဲ့အချက်ကိုကျွန်တော်တို့တေးသေးကွဲကွဲနော်မရကိုကျွန်တော်တို့မှတ်ထားတင်ပါတယ်ဟုတ်ပြီနောက်တစ်ခါကျွန်တော်တို့တခြားဝကြအမျိုးအစားကိုပြန်ကြည့်အောင်ဟုတ်ပြီ do you believe me မင်းငါ့ကိုယုံသလားအဲ့လိုမျိုးပေါ့နော်မင်းငါ့ကိုယုံသလားလို့ပြောတယ်အဲ့ဒါကိုကျွန်တော်တို့ကမင်းငါ့ကိုမယုံဘူးလားလို့ပြောချင်တယ်အဲ့တော့ကျွန်တော်တို့က don't you believe me မင်းငါ့ကိုမယုံဘူးလားပေါ့နော်ဒါအဲ့ဒါကြောင့်အငင်းဒီအဲ့မဲဝါကြမှာလဲယူအမဲဝါကြဖြစ်တယ်နော်ဒါအကူကရိယာနဲ့စထားတယ်ဒီအကူကရိယာနဲ့စထားတဲ့နော်ယူအမဲဝါကြမှာလဲအငင်းရှိတယ်နော်အငင်း negative ပုံစံမျိုးပေါ့နော်မင်းငါ့ကိုမယုံဘူးလားမင်းငါ့ကိုယုံလား do you believe me don't you believe me နော်မင်းငါ့ကိုမယုံဘူးလားဒါမင်းငါ့ကိုယုံလားအဲ့ပေါ့နော် what did the boy kill ဒါကောင်လေးကဘာတတ်ခဲ့တယ်လဲဆိုတော့ဒီမှာကျတော့ကောင်လေးကဘာမတတ်ခဲ့တာလဲပေါ့နော် what didn't the boy kill အဲ့လိုမျိုးပေါ့နော် play the piano ဒါကြောင့်ကျူးကျောင်းမေးဝကြနော်အဲ့ဒါမှလည်းသူဟာ negative sentence ဆိုတာ negative ပုံစံရှိရနော်အဲ့တော့ play the piano in the morning play the piano in the morning မနေ့ပိုင်းမှာပဲဒီ piano တီးပါဆိုတော့မနေ့ဆိုစစ်ဆိုတော့နော်ဒါနားထောင်လို့ကောင်းမဲ့ပုံပဲပေါ့နော် play the piano in the morning ဆိုတော့နောက်တစ်ခုကကျွန်တော်မနေ့ပိုင်းမှာ piano မတီးနဲ့လို့ပြောချင်တယ်ဆိုတော့ don't play the piano in the morning don't play the piano in the morning နော်မနေ့ပိုင်းမှာ piano မတီးနဲ့ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်ကအငင်းဝကြနော်ဒီအငင်းဝကြတွေကဝကြအမျိုးအစားတိုင်းမှာကျွန်တော်ရှိတယ်နော်အချင်းရရှင်းဝကြမှာရှိတယ်လို့ရှိရင်ရိုးအမျိုးဝကြကျူးကျောင်းမျိုးဝကြနဲ့ညွန်ချတောင်းဆိုဝကြနော်ဒီအားလုံးမှာကျွန်တော် negative not ပါတဲ့ပုံစံရှိတယ်ဆိုတာကိုကျွန်တော်တို့လေ့ကျင့်နိုင်ပါတယ်ဆိုတော့အခုဆိုလို့ရှိရင်ကျွန်တော်တို့ကဒီဝကြအမျိုးအစားတွေကိုလည်းခွဲခြားတတ်ပြီးနော်ဝကြတစ်ခုနဲ့တစ်ခုဘယ်လိုရေးမလဲဆိုတာလည်းကျွန်တော်တို့သိပြီဆိုတော့တခါတည်း direct ပေါ့နော်ကျွန်တော်အခုလေ့ကျင့်ဖို့ထပ်လို့တဲ့နော်လေ့ကျင့်မှုကပါလဲဆိုတော့ထပ်လို့တဲ့ကျွန်တော်တို့လေ့ကျင့်ဖို့ကတော့ကျွန်တော်တို့ဒီဘာမှအခြေမပြုတ်ပဲနဲ့ပေါ့နော်ကိုယ့်အကိုခေါင်းထဲကနေထွက်လာတဲ့စာသားတွေနော်ဝကြတွေကိုကိုယ့်အကိုရေးကြည့်ခြင်းပါအခုဆိုလို့ရှိရင်verb အကြောင်းလေးသိပြီဝတ်စင်ကရှိမျိုးအကြောင်းလေးသိပြီ
နော်အဓိကကျတော့ဒီ subject verb object place time reason နော်ဒါလေးသိပြီဆိုလို့ရှိရင်အမေဝါကြရေးမလားအငင်းဝါကြရေးမလားညွှန်ကြားတောင်းဆိုဝါကြပဲရေးမလားကျူးကြောင်းမေးဝါကြပဲရေးမလားနော်ဒါဆိုလို့ရှိရင်အခုကကာလ12မျိုးနဲ့ပဲရေးမလားနော်ကျွန်တော်တို့တည်သွားပြီနော်တည်သွားပြီဒီအဆင့်ထိရောက်လာပြီဆိုတော့ဒါတွေကအဲ့ဒါကြောင့်ကျွန်တော်တို့ကဟိုအဲ့ဒါကိုကျွန်တော်တို့မြန်ဆန်ရေးသားတတ်ဖို့နော်တွေးနိုင်ဖို့ဝယ်အရေးကြီးတော့တယ်ဆိုလို့ရှိရင်ကျွန်တော်တို့အခုဆိုလို့ရှိရင်ကမတွားနဲ့လို့နော်တစ်ခါလေးရေးမယ်ဆိုတော့ဘယ်လိုဖြစ်မလဲဆိုတော့ don't go အဲ့နေရာကိုမတွားနဲ့ဆိုတာ don't go there အဲ့နေရာကိုမတွားနဲ့ပြီးလို့ရှိရင်ဒီအငင်းဝါကြဖြစ်တဲ့ဒါ don't go there ပေါ့နော်ပြီးလို့ရှိရင်ရိုးမေးဝါကြဆိုတော့မနေ့ကမင်းဈေးသွားသလားအဲ့ဒီမျိုးခုခေါင်းထဲကထွက်လာတဲ့ဟာကိုကျွန်တော်တို့ချရေးပြီးတော့မှလေ့ကျင့်တင်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးပေါ့နော် don't go there did you go to the market yesterday ဆိုတော့ဒီလိုမျိုးပေါ့ဝါကြမျိုးတွေကိုအများကြီးเนาะကျွန်တော်တို့ရေးကျင့်ပြီးတော့မှကျွန်တော်တို့ကြာလာလို့ရှိရင်ကျွန်တော်တို့ဒါနေသားတကြကျွန်တော်တို့ ਨੇ တသားလေးဖြစ်သွားအောင်เนาะခန်းစားတသားလေးဖြစ်တယ်လို့ခန်းစားသွားအောင်ကျွန်တော်တို့လေ့ကျင့်ရမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်